Steve Jobs ပြောခဲ့ တဲ့ ဥစ္စာ ပေါ့ နော် Sub direction is key to mastery လို့ ပြော ခဲ့ တာ ရှိ ပါ တယ် self direction အကြောင်းအရာလေးကိုပြောပြချင်တာဖြစ်ပါတယ်။ self direction ဆိုတာကြတော့ကျွန်တော်တို့ဒီကိုလန်းကိုဖောက်တယ်လို့လည်းပြောလို့ရပါတယ်။မိမိကိုယ်တိုင်ကဥဆောင်လမ်းညွှန်လုပ်ကင်တယ်လို့လည်းပြောလို့ရပါတယ်။ကိုယ်တိုင်ရဲ့ကိုယ့်အကြောင်းကိုလည်းကိုယ်သိတယ်။ကိုယ့်အကြောင်းကိုယ့်ရဲ့အာဏာချက်ကိုယ့်ရဲ့အာသာချက်ဒီအကြောင်းတွေကိုလည်းသိတယ်။ကိုယ်နဲ့ဆက်ဆက်နေတဲ့ကိုယ့်ရဲ့မိသားစုကိုယ့်ရဲ့ပတ်ဝန်းကျင်ဒီလူတွေရဲ့အာဏာချက်အာသာချက်တွ
chin ni a long paw ma ti bi lo ko ko ran ye self motivation ko ko ran ye self learning ni go kaung kaung lou nai ne ko ye motivation ko kaung kaung lou nai ne now behavior paw no ko ye behavior ri go le be a mya a pyo khan ya da myo ma phit ya aw kaung mon ne behavior ri phit aw ko ko ran le manage lou nai swan de di the ma pa win ma de a lo ဒီကိုလန်းကိုဖောက်ပြီးသွားမယ်ကိုကိုကိုဥဆောင်လမ်းညွန်ပြီးသွားတော့မယ်ဆိုတော့သူတွေအနေနဲ့ကျွန်တော်တို့ဆောင်ရံရှောင်ရံလေးတွေကိုကျွန်တော်ပြောပြချင်တာရှိပါတယ်ပထမတစ်ခုပေါ့ကျွန်တော်တို့ဆောင်ရံပေါ့နော်ဆောင်ရံဆိုတဲ့နေရာမှာကိုယ့်ရဲ့လက်အောက်မှာရှိနေတဲ့ဝန်ထမ်းတွေကိုနဲ့အတူတူလုပ်နေတဲ့သူတွေသူတို့ကို sub direction ကောင်းတဲ့သူတွေပေါ့နော်ဖြစ်စေခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီအချက်ကလေးတွေကျွန်တော်တို့ do's and don'ts လေးတွေကျွန်တော်တို့ပြောပြချင်တာလေးရှိပါတယ်ကျွန်တော်ဒူးအနေနဲ့ကတော့ကျွန်တော် transparency ရှိဖို့လိုပါတယ်ဒီလက်ရှိကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့ဒီ team မှာဖြစ်နေတဲ့အခြေအနေမှန်တွေကိုသူ့ကိုအသိပေးဖို့လိုပါတယ်အသိပေးမှ तू ကသူ့ဟာသူဥဆောင်လမ်းညွှန်ပြီးဖောက်တယ်ဆိုတဲ့အခါမျိုးကြရင် तू ကစဉ်းစားဆုံးဖြတ်နိုင်မှာဖြစ်ပါတယ်အဲ့အတွက် transparency ရှိဖို့လိုတယ်လက်ရှိအခြေအနေမှန်တွေကိုပြောပြထားဖို့လိုတယ်နောက်တစ်ခုက autonomy ပေါ့နော်သူ့ရဲ့သူ့အတွက်လုပ်ပိုင်ခွင့်အာဏာတွေနောက်တစ်ခုကယုံကြည်မှုတွေသူ့ကိုပေးဖို့လိုပါတယ်ဒီ autonomy ပေးတယ်ဆိုတဲ့အပိုင်းမှာလည်းပဲ sub direction လုပ်ခွင့်ပေးမဲ့သူ sub direction လုပ်ချင်တဲ့သူရဲ့ performance နဲ့ညီမျှတဲ့ autonomy ပေးဖို့လိုပါတယ်သူ့ရဲ့ performance ထက်ကိုနည်းတဲ့ autonomy ကိုပေးမယ်ဆိုရင် तू ကလုပ်ချင်တဲ့စိတ်ရှိတယ်ဘာလို့ကလုပ်နိုင်စွမ်းလည်းရှိတယ်ဒါပေမဲ့ autonomy ပေးတဲ့ဥစ္စာလုပ်ပိုင်ခွင့်ပေးတာနည်းတယ်ဆိုရင်တော့ခဏခဏ decision ကိုပြန်တောင်းနေရတဲ့အတွက် तू ကအရှိကိုရောက်ဖို့ဟာနည်းနေတတ်ပါတယ်အဲ့တော့မဟုတ်ဘဲနဲ့ autonomy ကများလွန်းနေတာပေါ့နော်ဒီ sub direction လုပ်ချင်တဲ့သူလုပ်ပေးခွင့်ပြုမဲ့သူရဲ့ performance ကနည်းနေတယ် autonomy ကများနေတယ်ဆိုရင်တော့ကျွန်တော်ပြောစအန်ရရှိတယ်ပေါ့နော် risk တွေများလာနိုင်ပါတယ်အဲ့တော့ autonomy ပေးမယ်ဆိုရင်လည်းပဲပေးမယ်ဘာလို့က sub direction လုပ်ခိုင်းမဲ့သူရဲ့ performance နဲ့ညီများတဲ့ autonomy ပေးဖို့လိုတယ်သူတို့ပုံမှန်လည်းပဲကျွန်တော် trust ပေါ့ယုံကြည်မှုရှိဖို့လိုပါတယ် sub direction လုပ်တဲ့အခါမှာလည်းပဲ sub direction လုပ်ချင်တဲ့သူတွေကိုကျွန်တော်တို့ ownership sense လေးတွေရှိလာအောင်လုပ်လဲပဲကျွန်တော်တို့ကပံ့ပိုးပေးဖို့လိုပါတယ် ownership sense ရှိလာဖို့အတွက်ဆိုရင်တော့သူတို့ရဲ့လောကလာစာတွေကိုကျွန်တော်တို့ profit and loss ပေါ့နော်အမြတ်ဝေစုတွေပေါ်မှာမူတည်ပြီးတော့လောကလာစာတွေကိုစဉ်းစားပေးတာတို့နောက်တစ်ခါကျတော့ share ဆိုရင်လည်းပဲ share percentage တချို့ပေးနိုင်တဲ့ဟာပေါ့ 1% ပဲဖြစ် 2% ပဲဖြစ်ဖြစ်ဒါ company ကြီးတွေမှာဆိုရင်ကျွန်တော်ဆောင်ရွက်လေးရှိတယ်အဲ့တော့ share percentage ကိုထုတ်ရောင်းပေးတာမျိုးလို့ပေါ့နော်ဒီလိုမျိုးဒီ profit and loss ပေါ်မှာအခြေခံပြီးတော့ဘာကတော့ share တွေပေါ်မှာမူတည်ပြီးတော့ဒီလိုမျိုးလုပ်တဲ့အစီအစဉ်တွေတခြားအစီအစဉ်တွေနဲ့သူတို့ရဲ့စိတ်ထဲမှာဒီအလုပ်ပေါ်မှာသူတို့ရဲ့ကိုယ်ပိုင်အလုပ်လိုမျိုးယူဆလာအောင်လို့ ownership sense ရှိလာအောင်လို့လည်းကျွန်တော်တို့လုပ်ယူစီခြင်းပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ SD ပေါ့ SD ဆိုတော့ကျွန်တော်တို့ဒီ sub direction ကိုအားပေးတဲ့ management style နဲ့ဖြစ်ဖို့လိုပါတယ်သူလုပ်နေတဲ့ management style တွေရော operation မှာတွေရော sub direction ကိုအားပေးတဲ့လုပ်ကွက်မျိုးတွေဆုံးဖြတ်ချက်မျိုးတွေနဲ့ကျွန်တော်တို့စီစဉ်ထားဖို့လိုပါတယ်။ဒီနေရာတွေကတော့ဒူးအနေနဲ့ပေါ့ sub direction ကိုအားပေးတဲ့အနေနဲ့ကျွန်တော်ဒါဒူးတွေကိုပြောတာဖြစ်ပါတယ်။နောက်တစ်ခုကျတော့ဒီ sub direction သွားဖို့အတွက်ကိုဒီဝန်ထမ်းတွေကိုသူ့လမ်းသူဖောက်ပြီးတော့သူ့ရဲ့အတွေ့အခေါ်သူ့ရဲ့ကိုယ်ပိုင်စဉ်းစားဉာဏ်လေးနဲ့သူတို့ဆက်ပြီးတော့ run နိုင်ဖို့အတွက်ကိုလုပ်တဲ့အခါမှာရှင်းအောင်ရင်ကိစ္စလေးတွေကျွန်တော်ပြောချင်တာရှိပါတယ်။micro management ပေါ့ micro management ဆိုအသေးစိတ်သူတို့ရေလုပ်နေတဲ့အလုပ်တွေမှာကျွန်တော်လိုက်ပြီးတော့ဝင်ပါတာမျိုးပေါ့နော်ဝင်ပါတာမျိုးဝင်ပြီးတော့ညွှန်ကြားနေတာမျိုးတွေကျွန်တော်မလုပ်စေချင်ပါဘူးသူက sub direction လွတ်မှာဖြစ်တဲ့အတွက်ကျွန်တော်ကအသေးစိတ်ကလေးတွေဝင်ပါနေပြီဆိုရင်သူတို့ရဲ့ sub direction က
ပေါ်လင်းလာမှာမဟုတ်ပါဘူးအဲ့တော့အသေးစိတ် manage လုပ်တဲ့ micro management တွေကိုရှောင်ရှားဖို့လိုပါတယ်နောက်တစ်ခုကအကြက်ကင်တာမျိုးတွေနောက်တစ်ခုကကြောက်အမကန်ချက်တွေအတင်းတောင်းတာမျိုးတွေနောက်စံတတ်မှတ်ချက်တွေကိုအတင်းတတ်မှတ်တာမျိုးတွေကျွန်တော်တို့မဖြစ်စေချင်ပါဘူးသူတို့ကိုလိုချင်တဲ့ result ကိုကျွန်တော်တို့ပြောမယ်လိုချင်တဲ့ time frame လေးကိုပြောထားမယ်လိုချင်တဲ့ time frame လေးမှာလိုချင်တဲ့ result အတိုင်းကိုသူတို့တွန်းနိုင်ဖို့အတွက်လိုအပ်တဲ့ skill တွေကိုဖြည့်ပေးလိုက်တယ်လိုအပ်တဲ့ authority တွေ autonomy တွေကျွန်တော်တို့ပေးလိုက်တယ်ပြန်လိုက်ပြီးဆိုရင်သူတို့လုပ်တဲ့ဥစ္စာကိုကျွန်တော်တို့ဘေးလေးကနေပြီးတော့မှစောင့်ကြည့်နေတာမျိုး risk တွေကိုထိန်းပေးတာမျိုးကျွန်တော်တို့ဒါဒီလောက်ပဲဖြစ်စေချင်ပါတယ်လိုအပ်တဲ့ adjustment ကိုလုပ်ပေးတာမျိုးညှိပေးတာမျိုးလောက်ပဲဖြစ်စေချင်ပါတယ်သူတို့တွားနေတဲ့လမ်းကြောင်းလေးအတန်းကိုလှုပ်ပေးပြီးတော့စောင့်ကြည့်နေတာမျိုးနဲ့သူတို့လက်ကျင့်ပေးရဆိုရင်ဒါကျွန်တော်တို့ sub direction လုပ်နိုင်တဲ့ဝန်ထမ်းတွေကိုကျွန်တော်တို့မွေးထုတ်နိုင်မှာလည်းဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ sub direction လုပ်မဲ့သူတွေအနေနဲ့ပေါ့ကြံပြူကျင်တာလေးတွေရှိပါတယ်အဲ့ဒါကတော့ကိုကကျွမ်းကျင်ဖို့လိုပါတယ်ကိုတိုင်းဒီကိုလန်းကိုဖောက်ပြီးသွားကျင်တယ်ကိုတိုင်းဥဆောင်ပြီးတော့သွားကျင်တယ်ဆိုတဲ့ကိစ္စမျိုးတွေမှာကိုရဲ့ကျွမ်းကျင်မှုကိုဆရာကြနေတဲ့အထီးကိုကျွမ်းကျင်တစ်ထပ်ကျွမ်းကျင်အောင်လေ့ကျင့်ထားဖို့လိုပါတယ်ကိုကျွမ်းကျင်ပြီဆိုတဲ့အခါကျတော့ demonstrate ကျွန်တော်တို့ထုတ်ပြဖို့လိုပါတယ်အဲ့တိအောင်လို့ပေါ့နော်ကိုကဒီအလုပ်မှာဒီလိုကျွမ်းကျင်ပါတယ်ဆိုတာကိုတိအောင်လုပ်ပြဖို့လိုတယ်အဲ့ထုတ်ပြပြီးသွားပြီးတဲ့အခါကျတော့ကျွန်တော်တို့ feedback ကောင်းတွေပြန်ယူဖို့လိုပါတယ်ဝေဖန်မှုကောင်းတွေပေါ့နော်ဒီနားလေတကြွတဲ့သူတွေနဲ့ဝေဖန်မှုကောင်းတွေကိုယူဖို့လိုတယ်အဲ့ဝေဖန်မှုဒီတဲမှာကိုပြင်ရမယ့်ဟာတွေကြည့်တယ်ဆိုရင်ဒါတွေကိုကျွန်တော်တို့ပြုပြင်မယ်ဟိုကကောင်းမွန်တဲ့အရာတွေရှိတယ်ဆိုရင်ကျွန်တော်တို့ဒါတို့ထိန်းထားမယ်ပေါ့နော်နောက်တစ်ခုကကြတော့ sub direction ကိုသွားတဲ့အခါကျရင်လုပ်ငန်းကိစ္စအသေးလေးတွေကလည်းကျွန်တော်တို့စတင်စေချင်ပါတယ်အကြီးရနဲ့စပြီးတော့ sub direction ကိုလုပ်တယ်ဆိုရင်အောင်မြင်မှု chance နည်းတယ်ဆိုရင်ဒါ motivation ကကျသွားနိုင်တာဖြစ်တဲ့အတွက်အသေးလေးတွေကနေပြီးတော့စတင်စေချင်ပါတယ်အကြီးကြီးတွေအနေနဲ့ရတယ်ပဲအလုပ်ဒီ sub direction လုပ်ခွင့်ကိုလည်းပဲကိစ္စအသေးလေးတွေကနေစပြီးတော့လုပ်ပေးစေချင်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ကူညီပေးနိုင်မဲ့သူတွေနောက်တစ်ခုကကိုယ့်ရဲ့ဒီ knowledge တွေကိုပံ့ပိုးပေးနိုင်မဲ့ website တွေစာအုပ်တွေစသဖြင့်ပေါ့နော်ဒီဟာတွေကလည်းဘယ်ကနေရနိုင်မလဲရနိုင်တဲ့ဥစ္စာတွေကိုလည်းရသလောက်ကျွန်တော်တို့စုထားစေချင်ပါတယ်ဒီဟာတွေကတော့ဘာလဲဆိုတော့ sub direction ကိုကောင်းစေဖို့အတွက်ကျွန်တော်တို့အကြံပြုထားတဲ့ဟာတွေရှိပါတယ်ဒီနေ့မှတော့ကျွန်တော်နောက်ဆုံးအနေနဲ့ပြောချင်တာလေးတစ်ခုကတော့ sub direction နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆိုအမိန်လေးတစ်ခုဆိုရင်ကျွန်တော်တို့ကြားရတာရှိပါတယ် Apple company ကဒီကနာ Steve Jobs ပြောခဲ့တဲ့ဥစ္စာပေါ့နော်Sub direction is key to mastery လို့ပြောခဲ့တာရှိပါတယ်အဲ့တော့ဆရာကြဖို့ပေါ့ဆရာကြဖို့ဆိုရင်တော့ sub direction ဟာအဓိကပဲလို့သူပြောခဲ့တာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ fee မှာကိုဟာဆရာတစုဖြစ်ချင်တယ်ဆရာကြချင်တယ်ဆိုရင်တော့ sub direction ကိုကောင်းကောင်းလုပ်ပါလို့ကျွန်တော်တို့မှာကျင်ပါတယ်ကျေးဇူးတင်ပါတယ်Zifam, caring for well-being.